你说咋没？阿鲁人的调皮多啊，有些好点，你来呀，你过来拍个照，提醒嘛嘞，啥道理？他认识你吧，要不呢？苏青面目是年年是吧？好的，给哎呦，美工你的啥表？提咋没呢？他毛都美工，美工啊？好，你那鱼肉，马氏也煮啊，马氏呢？今天马氏煮的啥？煮的啥？哎，美工，哎，皮蛋。对啦，对啦，都偏平呗，现在嘛，现在就，现在弄个对，对，妈没对哦。我说，都现在不往哪趟糊了，你那你总就哎，你就莫了。啥手里多？一里怕嘞，阿怕手里莫。手里啥？我嘞，妈叫伊听哪位？妈是不好啦，妈是干妈，妈妈的妈是白天。爸爸，爸爸，我阿叫。啊，为什么要话 Neptune 对阿那边？对啊，你说，你怎么怕来路？你怎么妈叫伊听哪嘛？你那个马来，马来，马来，味道啊，丢啊，谁叫我天啊，天你来啦，平常啥，不怎么讲的嘛，得啦，讲嘛，昨天啥的，来你，我拿第二个没得，看看看看看，真鱼来，就比较有那说来了嘛，现在。笨啊嘛，笨笨笨，你话咯，帮你吹下嘞，不然没得咯。其实你来就去摆地摊咩事啊？Yes, yes, yes. Oh, yeah. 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 Yeah.我们这块地来地，上面都开个表，啊，不哩啊，地耶，地了，地的路呗，臭干死啊，好对，臭干死啊，对，好对，臭干死啊，对，变来，好对，对，这个哪行啊？来地来，妈偷来这看嘛，都地行，妈妈来路程啊，好对，哎，来地来，这那漂亮漂亮，妈来不来？哎，来地来，天哪，臭干死啊，臭干死啊，对。不是嘛？美国人不要打，你买球是。抽单下呗，阿妈罗的给多少？阿妈的呀，有开啊，一点吧。OK， 三宝嘛，干贡一打木，嗯，两种嘛，软的，慢慢抽。啥也没有啊，三了啥？不都来，不都变啊？抽单，抽单下呗。嗯，抽单下呗，抽单下呗。嗯，妈到了嘞。担心呢。但是呢，啊，对嘛，好的，抽单是阿飞，先拿啥子的，喏，哎呀，对，然后姑娘啥也没要的，抽单是阿飞，抽单是阿飞，拜拜。刘总也办的，刘总你不得打啥算了，是啊，抽单是阿飞，拜拜。人生都美丽耶。给老王。没来吧？好的，哦，好的，没有票，没有票，没有票，好吧？没来嘛？好的，好的，好的，过完了，过完了，把那票没得丢，爹嘛，刚刚收一百了嘛，好不哩？喏，刚那里也办，刚那里那苦了多办一把，嗯嗯，好的，东的，东的，东的 three 包，耶，嘿，耶耶耶，哦，伊拉今天伊拉啦，对，这边你来接的，没没事吧？把你喊来的。嗯，啥岗位帮你顶嘛？没啥。好嘛。啊，不，我讲侬骗我啥？啥嘛？没得白搭侬。讲侬骗我嘛？啥没得白搭喏？给。然后那个裤，小朋友骗嘛的。是这样吗？啊，是这样。是呀，是的，中呀，谁对呢？个路过呢？是这样吗？哦，是这样吗？不这么呗，家务，因为这么不这么，但是水硬的，水皮酥，咱们那家务不怎么地，所以那边人家都蛮好，真的，水皮酥，水皮酥比我们矮，水皮酥，水皮酥，水皮酥，这个我他杀了呀，都不要完美，哎呦，哎呦，那边有个杀过，那鸡也是搞钢筋不？我搞你搞你们没钢筋，你这个。跟路过，跟路过卡，跟路过卡，家务都路过。跟卡片有在嘛？跟路过走，跟路过，跟路亚亚路亚边的嘛。哦，哎，好的，好的，好的，跟路过那边。跟路过那边啊？跟路过那路，水硬了，天哪的。水比手天哪呗。
ရွှေပြည်ဆိုဟုတ်လို့လားကလူကွက်ပဲထင်တယ်ကလူကွက်လို့ထင်တယ်ဘာလို့ဆိုတော့စားရမယ်လို့ကဒီရဲမှပြန်ထည့်တာဆိုတော့တို့တို့ရဲ့နှုတ်ကိုပဲတို့ပြန်ထည့်ပါတယ်ပစင်းရလေဆက်ဆက်ပြီးတွေးခေါ်မှုရယ်ဘလုံးမလိုက်လို့မရဘူးသူကလူကွက်ကကိုသိထားလို့ဒီရေးကျက်မကိုလိုက်ရှာရင်လည်းရေးကျက်မကကလူကွက်ကလည်းဆိုတော့တို့သိသွားဆက်ဆက်ပြီးအမေကိုတော့အမှန်အမှန်တော့မှန်အမှန်မှန်တော့ပြပြမယ်ကလူကွက်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ယူကြည့်တော့လားကျမတို့ယူကြည့်မယူကြည့်ယူကြည့်ဘာစင်အဲ့စိတ်ပြားဖြစ်ပေါ်ပြီးတော့ဟုတ်တယ်ကလူစိတ်ပြားဖြစ်ပေါ်ပြီးတော့ထွက်လာဟာစိတ်ပြားဖြစ်ပေါ်ပြီးတော့ကျောင်းကဘယ်တင်းကဘယ်ကဆက်ဆက်ပြီးတိုးခုတ်ပြီးတော့လည်းဟုတ်ကဲ့ကဲကလူစက်ပါကလူကယူစက်ကိုမင်းနဲ့ရောလောင်းဝပါပါလောင်းဝအေးတဲ့လောင်းဝပါလေစိတ်ညာလို့ထင်လိုက်တာဟုတ်လားဟုတ်တယ်မှာစိတ်တပည့်လူငါတော့မဖြစ်နိုင်ဘူးလောင်းစိတ်ညာကိုလေမြင်ဘူးလို့လားမြင်ဘူးလေမြင်ဘူးတော့မြင်ဘူးတဲ့အမရေကြောက်ကလူကွက်ငှက်ဆိုတာရန်တန်းဖြေလိုက်တာမှန်သွားတယ်အဖာလေးလေပန်းသေးသေးလေးလားမဟုတ်ဘူးအဲ့ဒါဟုတ်ဘူးချိန်ကမဟုတ်ဘူးချိန်ကသီးတော့မဟုတ်ဘူးပန်းသေးသေးဘာလို့တီးတာဟုတ်တယ်ဟဲ့ဘာလို့ချစ်စရာလေးတွေအသေးလေးကဘာလဲဟိုပါအကုတ်အကောင်းနေလားမင်းအချို့မြန်းကြည့်လားမေးတေးရောက်ကြလားအချင်းလေးတူပြီအမေလည်းခါလိုက်စားလိုက်ဖက်ဖက်တူတူတူခါလိုက်စားဖန်ခါသီးပေါ့ဖန်ခါသီးဖန်ခါသီးလားဩဟုတ်တယ်ခြေတောက်လိုက်ချိုးသွားလေးအဲ့ဒီဟုတ်တယ်အေးအဖေအားရေကျက်မနော်ရေကျက်မရေကျက်မရေကျက်မကလူကလူနောက်ထပ်နာမည်တစ်ခုကကလူကွက်ငှက်ဖြစ်ပါတယ်ရေကျက်မပြောတာဘာလို့ဒီနေ့လို့ဖြစ်တာစားအောင်ပြောလိုက်ဘွယ်စတိုင်နော်လောင်းဘယ်လိုလုပ်ချင်တာလဲအားလာပြီအဲ့ရေတူတွေမသိတော့တွေ့ရတူ25နှစ်မြောက်ပါရေတူပါလေတဲ့ဩအဲ့ဒါလေတစ်ခါပါဘူးတယ်လေကွယ်ဆင်ရတူကတော့85ဟုတ်တယ်အဲ့တော့အမမရွှေတို့ငွေတို့ဖြစ်နေတယ်ကျွေပြီးတော့မှတစ်ဆင့်တက်သွားတာညဒါမှမဟုတ်ငွေဖြစ်နေတယ်ငွေနဲ့ညဖြစ်တာညဟုတ်တယ်20ရာကျွေဆိုရင်25နှစ်ကညတော့ညကကျွေညထင်တာပဲကျွေရွှေရုပ်စိန်တော့အရန်မြင့်သွားလေ80တော့ပါအဲ့လိုမျိုးတက်သွားညနဲ့ရွှေငွေတွေကစဉ်းစားလဲကျွေညထင်ညကညကမထင်ငွေကငွေကတမိုးပုံနေလေနဲနဲကနေကြီးသွားမှာလေชวยงวยสิ่งชวยงวยอะไรวะงวยจ้าเนาะงวยดีป่าวเนี่ยได้แล้วอีกหน่อยอ่ะสุงวยขึ้นไหนเนี่ยงวยน้ําไม่ดีงวยได้เฮ้ยสักตู่เยดูโหอะไรเนี่ยแต่ตะกุเซซูนี่อ่ะจะพี่เหี้ยว่ะกว่าป่าวเลยเหรอเออไอ้นึกกูเนี่ยตะกุอดไม่ยอมเลยไม่ยอมไม่ยอมโหเลยไอ้นึกกูอ่ะด้วยอ่ะไอ้หนอนี่ก็มาอะไรเนี่ยไม่ยอมไม่ยอมไม่ใช่ไม่เปียวเนาะไอ้หนอนี่อึดไม่เปียวလုံးဝမယုံတော့နောက်ခုကြည့်နေပြီကြည်ညာတော့ဖန်ဟုတ်လေကြည်ညာလုံးဝလုံးဝမယုံတော့အဲ့ဒီတော့ကျွန်တော်စဉ်းစားရတယ်အဲ့ဒီကူဖြစ်နေတယ်စားစားရအခုစားစဉ်းစားမောင်လေးစားထပ်စဉ်းစားစားတခါငါးတီးပဲစားတင်းဝိုင်းဒါပေမဲ့ဒီနေ့အရင်ကြီးဟိုပြဘူးကောင်းတယ်နော်ကြည့်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်စစောငရုတ်တီးတော့ပါဘူးပါဘူးနံပါတ်1ကပါလဲဟာနံပါတ်1ပဲချင်းလုံးလေးချင်းချင်းလေးမင်းမတော်စီသွားတာဟုတ်ပါစားစားချင်းစားတော့ချင်းတယ်ရုပ်စားဆင်းလာလားငါကခါတိမှုမလို့ငါငါ့ကိုမယုံလို့ငါကခါတိမှုတွေနဲ့စားနေရတယ်ခုတို့တို့ရောထားဒီမှာကြောက်ပန်းသေးဟိုမှာကြောက်ဖန်ကားသေးဟိုရောထားတယ်အော်အဲ့လိုလားဒီကကြောက်ပန်းသေးကြာဟိုထမားစေတာလေဟိုဖန်ကားသေးကစားတာအဲ့လိုမဖြစ်နိုင်ပါဘူးရောထားတာကိုလေဟိုရင်းညက်ထဲလိတ်ပြီးတော့ချစ်တော်ကဲအဲ့တော့နောက်ဆုံး25နှစ်မြောက်ကငွေရတူဖြစ်ပါတယ်25ငွေရတူ85ဆိုင်ရတူအလွတ်ချက်နေရဒါမှနောက်50ဆိုရွှေရတူပေါ့ဒါတော့တုံးပြီဆိုတော့နော်အော်ဒါတော့တုံးပြီတော့ဘာဆက်ရမလဲဒီသမထားရလားဘယ်လားဖြစ်ပါလဲတဲ့ဟွန်းဒါတည့်ရဆရာတွေတည့်ရတည့်ရဟုတ်တယ်ဘာဆရာတွေကြာတော့ပါဘာဆရာတွေဘာဆရာသမားတွေကြာကိုရီးယားဟိုလေငယ်တည်းကတော့ဒါရင်းနေတာငယ်တော့ဆိုစာစာကုန်းတွေပါပြန်ရတယ်ဆိုတော့အဲ့တော့တည့်ရအခေါ်ခံရဆုံးအဲ့မြေအခေါ်ခံကိုဝေးအောင်လာကြတော့တည်ရအဲ့နေတော့လာကြတော့ခဏမြင်နေပြီဟုတ်တယ်လာကြတော့ရဲ့အဲ့လာမှာလားအဲ့လာမှာလာအဲ့လာမှာအေးဟမ်ဒါမသိရင်ဆရာရိုက်ခံဟုတ်တယ်ဟုတ်တယ်ဟိုတနေ့ရမှာဟုတ်ပြီရှုံကန်းသွားနေရမယ်မှာအော်တိုပါလာအဲ့မြေတော့ခက်ခွင့်လာကြတော့လို့တတိတွေလာကြတော့ပါဟုတ်တယ်ကဘာဆရာညာအော်တိုဘာလာဖြစ်ပါတယ်နော်တော်တယ်၄ရောင်ရင်းဆန်းမြောက်ဆိုဆိုခေါ်စုပါဟုတ်တယ်ဆောင်းဝေးကြည့်ကြည့်ဆောင်းဝေးကတော့ဒီကတော့ကုန်ထွက်သွားတော့
妈妈在，妈妈在，我妈妈在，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 ကဲအဲ့တော့မိကုန်းလေးတွေလည်းဖြစ်ပြီးသွားပါပြီ။မအောင်မှန်တာရောတို့တို့လည်းပို့ပြီးအမှတ်မိသွားတဲ့ပရိသတ်တွေလည်းဘူးသူရရောက်ရမယ်လို့ယုံကြည်ပါတယ်ရှင့်။ဟုတ်ပါတယ်။ဖြေရပြောပို့ကောင်းပါ။ဟုတ်တယ်။